Hello အားလုံးပဲမင်္ဂလာပါဒီနေ့တော့ Sakura School ကဘနော်စပင်းနတ်ထလောက်နီးကိုပဲဆောက်ပြတော့မှာဖြစ်ပါတယ်ရှာကဲအရင်ဆုံး home boy ရှိလို့တော့ပါမယ် home boy ရှိလို့တော့ကင် like and subscribe တော့လုပ်ဖို့မမေ့ခဲ့နဲ့ဟုတ်လား home boy ကိုသူအဲ့ home boy ကိုပါပြီးတော့မှဘာလို့ကြတော့တက်မနီတိုင်းဒီလဲပြပါမယ်ခုတော့ကျမကဒီ wearing dress ပေါ့နော် wearing dress တမပါ wearing dress ကိုဝတ်ပြီးရင်တော့အဲ့ boy ရှိတော့ပါမယ်ပြီးရင်တော့ boy ကိုပါခါရဲလေ့ကြပြောင်းပါမယ်အဲ့အောင်တော့မပြောင်းတော့နော်ကြာလို့ရောင်တော့မပြောင်းတော့ကြားလို့ရပြီဒီဇိုင်းဒီလည်းဘာလို့ဝတ်ခိုင်းပြီးသွားပြီဆိုရှင်တော့အဲ့ဂဲရှိသွားလိုက်ပါပြီးရင်အမလက်သွဲလိုက်ပါလက်သွဲပြီးအဲ့ဟာနဲ့လာပါသူ့ကိုအဲ့ဒါကြခဏသူ့ကိုကြခဏထားလိုက်ပါအမပါဟိုကမလေးမတိကြလားသူ့ကိုလက်သွဲလိုက်ပါဟိုကောတောင်းခိုင်းလိုက်တော့ပြီးရင်တော့အဲ့လိုပြီးရင်တော့အဲ့လိုလုပ်ပြီးရင်ကဲကိုနေလိုက်ပါကဲကသူကိုစကားပြောမယ်စကားပြောပြီးတော့မှအင်ကြီးလဲခိုင်းမယ်အင်ကြီးကိုကြတော့ဒီဟာလေးကိုခံလိုက်မယ်ပြီးတော့သူ့ကိုချီလိုက်မယ်သူကဝိုင်းကအဲ့ကိုပြန်ပြီးလာချီမယ်ပြီးရင်ချလိုက်တော့ကဲပြောင်းပြီးကဲပြောင်းပြီးရင်သူ့ကိုထားခဲ့လိုက်ပါမယ်တော့ပြီးလိုက်လာကလေးစီသူ့ကိုထားခဲ့ပြီးတော့မှအင်ကြီးလဲပါမယ်အင်ကြီးလဲဒီကဲလို့လေးဖြစ်သွားပါလိမ့်မယ်အဲ့ဒါဆိုရင်တော့ဒီမှာပါအမှားပါအဲ့လိုဖြစ်သွားပါပြီဟုတ်နော်ဟိုမှာတော့ခဲကတော့တည့်ရတိုင်းပဲကျမကတော့ကလုံးဖြစ်ကဲကျမကတော့အင်ကြီးလဲလိုက်ပါဟုတ်တယ်ကဲဒီမှာပါရသွားပါပြီရှာဒီမှာပါစပင်းနဲ့ထက်လောက်ကြီးရသွားပါပြီ这边那太容易要到了，比下，ဒီမှာပါရှာ这边那太容易要到比，ဟိုကောင်မလေးကတော့ခေါင်းပြက်ဖြစ်နေပါတယ်သူ့ကိုအဲ့လိုပဲထားလိုက်တော့ပဲဝိုင်းသူ့ကိုသူဘာဖြစ်လားခေပိုင်ပါကဲဒီမှာပါရှာဒီလိုလေးဖြစ်သွားပါပြီအဲ့ဒါဆိုရင်နောက်စပင်းနဲ့ထပ်ဖြစ်သွားပါပြီအဲ့တော့မ sorry ပါ sorry အဲ့ဒါမထပ်ပြီးလဲတဲ့အဲ့ home boy ရှိမှတော့ပါနဲ့အဲ့လိုအဝိုင်းလေးရှိလိုက်ပါမယ်အဲ့ကိုသွားပြီးတော့မှကိုကြိုက်တဲ့အင်ဂျီတောက်ဖြုတ်ပါလားဖြုတ်ပြီးတော့မှလှုပ်လို့ရသွားပါပြီရှာဒီမှာပါရှာဒီလိုရဖြစ်သွားပါလိမ့်မယ်ရှာနောက်မျိုးလေးဖြစ်သွားပါလေ
အဲ့လိုမျိုးဖြစ်သွားရကြတော့သူကအားလာတော့တာပါအတူချင်တော့ရသွားပါပြီဒီမှာပါရှာအဲ့လိုမျိုးလည်းလို့ရပါရှာအမဆိုအောက်ကနဲ့ထားပြောမှတဝက်လေးစီးထားတယ်လို့ဖြစ်သွားပါရှာနောက်ဗီဒီယိုမှာလည်းစတဲ့တင်တော့ဟိုကောင်းပြတ်မှာတော့တရေလို့အဲ့လိုမျိုးဖြစ်နေတာတရေလို့စုပြီးတရေလို့လုပ်ပြီးထားလို့ရပါရှာဒီဟာကတော့ဘနော်အဲ့ဒါလည်းခက်ခဲတဲ့လူတွေကတော့မလုပ်ပါနဲ့ခက်ခဲတဲ့လူတွေကလည်းလုပ်ပါရှာအားလုံးပဲနောက်ဗီဒီယိုမှာဆက်သေးလေးအားလုံးပဲတကြ